ရွှေတောင်ဖျားပွဲရဲ့ဗျတာတေတို့ရွာမှာလွတ်စီရဲ့ရက်ဒီပေါ့ဗျာအနီးနားရွာတွေကလည်းလှဲတိုင်းနဲ့ရောက်လာကြတယ်ဖျားဖေးပတ်လည်မှာလှဲဝိုင်းနဲ့ချပြီးချက်ပြုတ်စားတော့ကြရနဲ့လွတ်ပြော်ဖို့ကောင်းတာပေါ့ဗျာဟိုရွာဒီရွာငယ်ပေါင်းကြီးပေါ့အသက်ကြီးမှပြန်ပြီးစုံညတွေ့ကြထမ်းရည်တွေအတူတောက်ကြရည်စရာမောစရာတွေပြောကြနေပေါ့ဗျာတချို့ကလည်းဘင်ဂျိုတွေမက်ဒလင်တွေယူလာကြပြီးတီးကြမှုတ်ကြတချင်းတွေဆိုကြနေဗျတနှစ်လုံးຢာထဲမှာနွားနဲ့အတူတူရုံးခံခဲ့ရတဲ့ကျုပ်တို့အညာသားတွေရွှေတောင်ဖျားပွဲမှာပျော်ကြပါကြဝဲကြချမ်းကြရနဲ့လွတ်ပျော်နေကြတာဗျ12ပွဲဈေးတယ်အကုန်မလာပြီမဲ့တချို့လည်းရောက်အောင်လာကြတယ်ဒီတော့ရွှေတောင်ဖျားပွဲကပွဲစည်းတန်းကြီးနဲ့ဇက်ပွဲနဲ့ဆိုင်းပြိုင်ပွဲနဲ့အနီးနားရွာတွေကလူငယ်တွေရဲ့ပြဆက်တွေဒိုးဘက်ပြိုင်ပွဲတွေဗမလက်ဝိတ်ပြိုင်ပွဲတွေနဲ့ဆိုကြက်ပြန်မကြစီကားတော့ပါဗျာအဖတို့အမေတို့ကစွန်းတော်ကြီးကတ်တဲ့အဖွဲမှာပါကြတယ်ဗျကျုပ်ကတော့ကာလာသားအဖွဲမှာပေါ့ဗျာဖျားပန်းကတ်ပန်းစွတ်လိုအပ်တာကြီးလှုပ်တဲ့အခါလှုပ်ရတယ်တကြီးတို့အဖွဲကိုကူတဲ့အခါလည်းကူရတယ်ပွဲစည်းတန်းမှာလျှက်စင်ပြီးတွေ့တဲ့နေရာမှာသွားပြီးကူတဲ့အခါလည်းကူရတယ်ဗျလိုတဲ့နေရာမှာလိုက်ဖြစ်ရတာပေါ့ဗျာမှန်တိုင်းပြောရရင်တော့ရွှေတောင်ဖျားပွဲရက်ဆိုရင်ဘိန်းစာဗဆိုင်ကြီးကိုကျုပ်အမြဲတတိရတယ်ဗျခမားမှတ်မိသေးလားကျုပ်ပထမဆုံးရေးတဲ့ကိုတွေ့မဖဲဝါစာအုပ်ထဲကဂူဖောက်သူဝတ္ထုမှာကိုကြီးဖဆိုင်နေဗျာဗံမွေးကွန်းကတရုတ်ကြီးရဲ့ဂူကိုသွားဖောက်တာလေဗျာအဲ့လိုနဲ့ရွှေတောင်ဖျားပွဲရက်ကြီးနေဗျာကျုပ်ကလည်းဆက်ဆက်ဆူဆူကောင်းဆိုတော့ကိုကြီးဖဆိုင်နဲ့အဖော်လိုက်သွားကံကောင်းလို့ပေါ့ဗျာတေဘေးကတီတီလေးလွတ်ခဲ့တာပြုတ်ကိုကြီးဖဆိုင်ရောဂူတွေကပြန်ထွက်မှာဇက်ကြီးကျိုးကြီးတေသွားလေမဖဲဝါပေါ့ဗျာမဖဲဝါရောက်လာပြီဘိန်းစားဖဆိုင်ကိုကိုချိုးပြီးတက်လိုက်တာလေကျုပ်ပြေးရဲ့နောက်ကိုလိုက်လာလို့တရုတ်ကြီးရဲ့ကြောက်စိမ်းလက်စွပ်ကိုပြစ်ပေးခဲ့ရသေးရဲ့မဖဲဝါတရုတ်ကြီးရဲ့လက်စွပ်ကိုပြန်ပေးလိုက်တော့ကျုပ်နောက်ကိုဆက်မလိုက်တော့ဘူးဗျကျုပ်ကတော့ရွှေတောင်ဖျားပွဲဈေးတန်းရောက်အောင်တုတ်ချီတင်ခဲ့ရတာပေါ့ဗျာခုလိုဖျားပွဲကိုရောက်တိုင်းကိုကြီးပါဆိုင်ကိုကျုပ်အမြဲတတိရနေရပေါ့ဗျာမနဲ့မိုးလေးငါနီးမှာကျုပ်အိမ်မြန်အိပ်ရတာဗျဘာနဲ့အမေကတော့ဖျားမှာဆိုတော့အိမ်မှာကျုပ်တယောက်တည်းပေါ့ဗျာကျုပ်လည်းအေးပြက်ပြက်နဲ့အိပ်လိုက်တာအဘနဲ့အမေပြန်ရောက်လာပြီးအိမ်တကားဖွင့်ပြီးဝင်လာတော့ကျုပ်မသိဘူးဗျတာတေဟဲ့တာတေအမေကကျုပ်ကိုလှုပ်ပြီးနှိုးတော့မှနိုးသွားတာဗျဗျာဘာလို့မေဟဲ့ဘာရမတော့ကုတ်ပြစ်ပေါ်မှာဆန်အေးနင့်ကိုထိုင်ပြီးစောင့်နေတယ်ဟင်ဟုတ်လားဘိုးဆံမောင်သားကိုကြီးဆန်ရင်လားအေးဟုတ်တယ်အာကျေဆန်ရင်ကိုပြောတာဟာဗျာကိုကြီးဆန်ရင်ရတယ်ဗျာထိုင်ပြီးစောင့်နေရတယ်လို့ကျုပ်ကိုနှိုးလိုက်ရင်ပြီးတဲ့ဟာဟဲ့နှိုးရဲဘယ်လိုနှိုးလို့မှမရတာတဲ့ဟဲ့တာတေရဲ့ဟင်ဟုတ်လားကျုပ်လဲအေးပြက်ပြက်နဲ့အိပ်ပျော်သွားထင်နေအမေကကျုပ်ကအိပ်ရာထပြီးမျက်နှာကိုကြပြာကြပြာတစ်လိုက်တယ်ပြီးတော့ဝိုင်းထဲကိုဆင်းလာခဲ့ဟာကိုတာတေကိုတခါတွေ့ဖို့စောင့်လိုက်ရတာဗျာကိုဆန်ကြီးကအရက်ရှိရှိခါကိုင်းကိုင်းနဲ့ဂလန်ဂလာကြီးဗျစကားပြောရင်လဲအော်ကျဲအော်ကျဲနဲ့ပြောတာပြုတ်ဗန်ပွေးကုန်းမှာဆန်ကြီးနှစ်ယောက်ရှိတော့သူ့ကိုအာကျေဆန်ကြီးလို့ခေါ်ကြတာဗျဗံမွေးကုန်းသားကြီးကတော့ကိုဆန်ကြီးကိုအာကျေလို့ပဲခေါ်ကြတာအခုလဲကျုပ်ကိုအော်ကျေအော်ကျေနဲ့ပြောနေရလေဗျကျုပ်အိပ်ပျော်သွားတာဗျမိုးလေးငါနီးမှာဖျားဝဲကပြန်ရောက်တာဗျငါကတော့ညတကောင်လောက်ကပြန်သွားတာကွာဒါကြောင့်အေးဦးဝနေနို့ကိုဆန်ကြီးကကိစ္စရှိလို့လားမင်းဆရာကြီးဘိုးလူပေကြွလာတယ်ကွာအရေးကြီးကိစ္စနဲ့မင်းကိုတွေ့ကျင်လို့ရတယ်ကွာဒါနဲ့ငါပါမင်းကိုခေါ်ဖို့ရှက်ရှင်းလွတ်လိုက်တာဟဲ့ကဲလောက်သွားမယ်အခုတော့ငါစောင့်နေတာတော်တော်ကြာပြီကွာငါဘိုးတော့ဒေါသကုံမှန်အကြောင်းလဲမင်းတိသားပဲတာတရားဘိုးဆံမောင်အကြောင်းကတော့ကျုပ်တို့တည်းပြောလုံးတိတာပေါ့ဗျာကဲကဲသွားမယ်ကျုပ်ကအမေနဲ့အဖကိုဘိုးလူပဲရောက်တဲ့အကြောင်းပြောပြလိုက်တယ်ဟဲ့တာတေနင်ထမင်းညမ်းလေးပါလေစားတော့ပါအောင်လေလို့အမေကပြောတာဗျကိုဆန်ကြီးကအတန်ကြေကြေနဲ့ပြောတယ်ဗျအကြီးငွေဆိုင်ရဲ့ပူရံငါရောဗျာကျုပ်တို့အိမ်မှာလည်းထမင်းရှိပါတယ်ဗျာအိမ်မှာကျုပ်ကြွေးလိုက်ပါမယ်ကျုပ်ကြာနေလို့အကြီးတငငချင်းဘိုးတော်ဆံပုံဒေါသကြီးပေါက်ကွဲနေပါဦးမယ်ဗျာအေးဒါလည်းဟုတ်တာပဲဟဲ့ဆံပုံကခုထက်ထီကိုငယ်စိတ်တည်းမလျှော့သေးဘူးဆံရဲ့အသက်တွေကငယ်တော့မဟုတ်ဘူးလေဖရာတရားဘက်ကိုစိတ်ညွတ်မှာပေါ့ဟဲ့ဝေးပါသေးရဲ့အကြီးရဲ့ဘိုးတော်ကနှမ်းနေပဲဒီအထွက်ရောက်ရင်လေကျုပ်တို့ညီကိုကျင်းတော့တာပဲဗျနန်းထွက်ပဲထွက်ဆိုတာမိုးလီဝသားပေါ်မှာမူတီတာမဟုတ်လားအကြီးရဲ့ကျုပ်တို့ကအထွက်ရော့လို့ဘာလောက်တက်မှာတော့
တင်းကြီးတော့ခံကြဟေးကို့အဘနဲ့ကို့မေကအသက်တွေကြီးပြီဆိုတော့ပြောချင်ရင်ပြောကြပါစေပေါ့ဆန်ရဲစိတ်ဆိုးရင်ကို့မှာပဲအပြစ်ဖြစ်မှာဟဲ့ဟာတိခံပါရဲ့အကြီးရဲ့အဘဘာပြောပြောကျို့လူညီကခေါင်းကိုခံကြတာပါဗျာအေးအေးတာရုတာရုတာရုကဲဘိုးညံနဲ့အကြီးကျုပ်သွားအောင်မယ်အေးအေးဆန်ရဲဆန်မောင်အဘိုးကတရင်မေးတယ်လို့ပြောလိုက်ဆန်မောင်ကွာအဘကိုကြီးဆန်ရဲကိုမှားနေတာဗျာဟုတ်ကဲ့ဘိုးကျုပ်ပြောလိုက်ပါမယ်ကိုဆန်ရဲနဲ့ကျုံနဲ့ဘိုးဆန်မောင်အိမ်ရောက်တော့ဘိုးလူပေကထမင်းတော်စားပြီးနေပြီဗျာမောင်တာတေးရေမတွေ့ရအောင်တော်တော်ကြာသွားပြီနော်ဟုတ်ကဲ့ဆရာကြီးနေထိုင်ဟောကောင်းရင်လားအေးကွယ်ကျမ်းပါပါတယ်ကဲနားလိုက်ကြအောင်ကွဘိုးလူပေထမင်းစားပြီးတော့ထမင်းပွဲဆက်ပြင်းပြီးအိမ်သားရေစားကြတယ်ကျုပ်ကအိမ်သားရေနဲ့တူထမင်းစားတာပေါ့ဗျာဘိုးဆန်မောင်အိမ်ကကျုပ်တို့စားရင်တောက်ရင်ပဲလေဗျာအားလုံးထမင်းစားပြီးဘိုးလူပေကဖះဆင်ရှိမှာတင်မလင်ခွင်ထိုင်ပြီးထိုင်လို့ပေါ့ဗျာကျုပ်ကဘိုးလူပေကိုကြော့လိုက်တယ်ကဲဆေးလိတ်လေးပါလေတောက်ကွယ်ဖြည်းဖြည်းပြောကြတာပေါ့ကွယ်လို့ပြောရနဲ့ကိုဆန်အေးကြီးကကျုပ်ကိုငကားဆေးဘောလိတ်တစ်လိတ်ထုတ်ပြီးတဲတယ်ကိုဆန်အေးကလည်းကျုပ်လိုပဲငကားဆေးလိတ်သမားပဲဗျကျုပ်ကမီးခတ်ကလေးခတ်ပြီးငကားဆေးဘောလိတ်လေးကိုမီးညှိလိုက်တယ်ဆက်လိတ်ဖွာရင်ဘိုးလူပေကိုကျုပ်ကအကဲခတ်လိုက်တယ်ဘိုးလူပေကဘဲခါတွေ့တွေ့ဒီတိုင်းပဲဗျရောင်တစောင်းလေးနဲ့နှာခမ်းမွေးတက်တက်ကလေးနဲ့မျက်နှာမှာလည်းလောဘဒေါသမာနမရှိတော့ကိုနဲပါတယ်မျက်နှာဗျခဏနေတော့မှဘိုးလူပေကစကားစပြောတယ်။ဖះဆင်ရှိမှဆိုတော့ဘိုးဆံမောင်ရဲ့ကိုဆံကြီးရဲ့ကျုပ်ရဲ့ဘိုးလူပေရဲ့ထိုင်နေကြတာပေါ့ဗျာ။ဘိုးဆံမောင်ကတော့စေးတန်သမားဗျ။စေးတန်နဲ့ကစေးအဟောင်းတွေကိုတထောက်တောက်အောင်နဲ့ခောက်ထုတ်လိုက်တယ်။ပြီးတော့စေးအစ်စ်တစုံအောင်တိတ်ပြီးမီးခတ်နဲ့မီးညှိလိုက်တယ်။ဒီလိုကွယ်မောင်တာတဲ့ကျုပ်ကိုကဝေတယောက်လိုက်ဖို့အထက်ပုတ်ကူတွေအမိန်ပေးတဲ့ကွယ်။ဟုတ်ကဲ့ဆရာကြီး။အေးကျုပ်တို့အထက်လမ်းမှာလဲပထမဝိစ္စတူကြီးပြီးရင်မဟာကဏ္ဍကြီးစုလကဏ္ဍကြီးအပြင်ဇနပတ္တဇနပတ္တဝိဇ္ဇာဆိုတာလည်းရှိသေးတယ်ကွအဲ့ဒီဇနပတ္တဝိဇ္ဇာရေတော်တော်များများပညာမှာရင့်မှုပြီးတလွဲကြီးလောက်တတ်ကြတယ်အထက်ပုဂ္ဂိုလ်တွေကအဲ့အရာကိုလိုက်ပြီးထိမ့်သိမ့်ရသေးတယ်ကွအစိုးဆုံးကအောက်လွန်ပညာရက်တွေကိုကန့်ခတ်အောင်တက်သွားတဲ့ကဝေကြီးတွေပေါ့ကွမတိနားမလဲတဲ့လူတွေကသူတို့အထင်ကြီးပြီးကိုးကွယ်ကြတယ်သူတို့ကလေသူတပအိမ်ရာရောပါရောနည်းနည်းမှကြောက်တဲ့လူတွေမဟုတ်ဘူးလေသူတပသားပြုတ်သမီးတွေကိုသူတို့ရဲ့ရုံညံ့နဲ့စီးဝါးရင်နဲ့တို့ဟဲခက်ဟဲလှုပ်ပြီးရောင်းအောင်ယူကြတယ်သူတပပစ္စည်းကိုလည်းရောင်းအောင်စီးဝါးရင်နဲ့လှုပ်ပြီးယူကြတယ်တချို့အောက်လန်းပညာသေးတွေကဘယ်အထိထက်မြက်တယ်လဲဆိုရင်သူတို့ကိုသူတို့မတေးအောင်ထုံကူးပြီးအသက်ဆက်နေလို့အောင်ရတယ်ကွဗျာဟုတ်လားဆရာကြီးထုံကူးတယ်ဆိုတာအထက်လန်းဝိဇ္ဇာဆရာကြီးလုံနိုင်တာမဟုတ်ဘူးလားဗျာကျုပ်ကမီးတော့ဘိုးလူပေကခေါင်းခါပြရတယ်ဗျမဟုတ်ဘူးမောင်တာတည်းရဲ့အော်လန်းပညာမှာလဲထုံကူးနိုင်ရတယ်ကွ။ဩကျုပ်ဖြင့်ဘိုးလူပေပြောအောင်ယုံရတာဗျာ။အော်လန်းပညာဒီလောက်တော့ထက်မြက်တယ်ဆိုတာသိကိုမသိဘူးဗျ။အခုကျုပ်လာရတဲ့ကိစ္စကလဲအဲ့ဒီကိစ္စပဲကွ။ထုံကူးနေကဝေတယောက်ကိုတွေ့အောင်ရှာမှာ။ဒီကောက်နာမည်ကဘိုးထောင်နဲ့ငယ်ငယ်ကတည်းကမှမျက်နှာမှာကြောက်ပေါက်မှားရှိလို့ကြောက်ဘလူးဘိုးထောင်လို့ခေါ်ကြတယ်။နောက်တော့ဘိုးထောင်ကအောင်လန်းဆရာဖြစ်ပြီးကိုးကူအောင်နဲ့အဆင့်ထိရောက်သွားတဲ့ကွယ်ဗျာကိုးကူအောင်နဲ့ဆိုတာဘာကိုပြောတာတုန်းဆရာကြီးကျုပ်ကမေးလိုက်တာဗျဒီလိုကွယ်မောင်တာတည်းရဲ့အောင်လန်းကဝေတွေထဲမှာကိုးတင်ញိုင်းအောင်နဲ့ကဝေကိုးချင်းအောင်နဲ့ကဝေနှစ်ရဲညောင်ပင်ကိုးပင်အောင်နဲ့ကဝေနဲ့အမြင့်ဆုံးကဂူကြီးကိုးကူအောင်နဲ့ကဝေဆိုပြီးရှိတယ်အဲ့ဒီအထဲမှာဂူကြီးကိုးကူအောင်နဲ့ကဝေကအမြင့်ဆုံးပေါ့ကွယ်အခုကြုတ်လိုက်ရမယ်ကြောက်ဘလူဘိုးတော်ဆိုတဲ့ကောင်ကသူ့ကိုယ်သူဘိုးတော်ညိုးဆိုတဲ့နာမည်ကိုယူပြီးလူတွေကိုနှီးပေါင်းစုံနဲ့လိန်နေတဲ့ကောင်ကွာအခုတော့ဒီကောင်ကဂူကိုးကူကိုအောင်ယုံနေမကဘူးကွာထုံကူးတဲ့အစင်တော်ရောက်သွားပြီကြောက်ဘလူဘိုးတော်ထုံအောင်သွားပြီဆိုရင်တော့တော်တော်အနေကြီးမလာမှာကွာမောင်တာတည်းရဲ့အမျိုးကောင်းသားသမီးတွေကိုဒုက္ခပေးတော့မှာသူ့စဘာရဲ့သားမျိုးသမီးတွေကိုဖျက်ဆီးတော့မှာကွာကျုပ်မတိလို့မေးပြစီဆရာကြီးရယ်ကဝေတွေထုံကူးတယ်ဆိုတာဘာလို့ကြာရုံဆရာကြီးရယ်ထုံကူးတယ်ဆိုတာဘဝအတိတ်တစ်ခုကိုဆက်ကူးသွားတာပေါ့ကွယ်မောင်တာတွေဥယင်ချမ်းမြေတွေရောက်ဘူးလားကွယ်ဟာရောက်ဘူးပါတယ်ဆရာကြီးရယ်အေးအဲ့ဒီချမ်းဝင်းကြီးတွေထဲမှာဒူးရင်ဩဇာပင်လို့အပင်တွေရဲ့အရွက်ထူထူပေါ်မှာဘောက်ဖက်တွေကသူတို့ရဲ့အမြင်နဲ့အိမ်ဖွဲ့ပြီးဂူအောင်လို့အောင်းကြတာမောင်တာတွေမောင်တာတွေမြင်ဘူးလားကွယ်ဟုတ်ကဲ့မြင်ဘူးပါတယ်ဆရာကြီး
အဲ့ဒီပေါက်ဖက်တွေဘာဖြစ်သွားလဲဆိုတော့တိလားကွ့လက်ပြဖြစ်သွားတယ်ဆရာကြီးရဲ့အေးဟုတ်တယ်ကွ့အဲ့ဒါပေါက်ဖက်ဘွားကနေလက်ပြဘွားကိုထုံကူးသွားတာပဲကွ့ဩကဝေတွေလည်းဒီလိုပဲလားဆရာကြီးအေးအဲ့ဒီသဘောပဲကွ့ဒါမှမဟုတ်ကဝေတွေကတော့ပေါက်ဖက်ကနေလက်ပြဖြစ်လို့တခြားတယောက်တော့ဖြစ်မသွားဘူးပေါ့ကွ့ဒီရုပ်ဒီခန္ဓာနဲ့ပဲပညာအဆင့်နေမြင့်သွားတာပေါ့ပြီးတော့ဘဝတစ်တစ်ခုရသွားတာပေါ့ဒီတော့အတက်ကနောင်တဘွားစာထပ်ပြီးရှည်သွားပြန်တာပေါ့ဟင်ဒါဆိုရင်တေကနီးတိုင်းထုံဆက်ကူကူသွားရင်ကျုပ်စကားမဆုံးခင်မှာဘိုးလူရဲ့ပြောလိုက်တယ်သိဟုတ်တာပေါ့မောင်တာတေရဲ့အတက်ရာနဲ့ချီပြီးနေနိုင်တာပေါ့ကွယ်ဟာအဝန်ဆရာကြီးပဲဆရာကြီးရဲ့အေးအခုကြုတ်လိုက်မဲ့ကြောက်ဘလူးဘိုးတော်ကအဲ့ဒီအစင်စပြီးတက်နေပြီကွယ်အဲ့ဒါကိုအထက်ပုတ်ကိုတွေကခွင့်မပြုကြအောင်ဒါကြောင့်ကြုတ်လာခဲ့ရနို့နေပါအောင်ဆရာကြီးရဲ့အဲ့ဒီကိုရဘယ်မှာထုံကူးရတော့အဲ့ဒါအခက်တွေ့နေရဗောမောင်တာတည်းရဲ့ဘိုးတော်ကတင်ဆိုင်တစ်ခုမှာရှိနေသူ့တပည့်ရသူတို့ဆရာမှားတဲ့အတိုင်းတင်ဆိုင်တစ်ခုထဲမှာလူမသိသူမသိမြုပ်ထားကြတာကွယ်ဗမာပြည်တပည့်လုံးမှာတင်ဆိုင်နေရအများကြီးဆိုတော့ဘယ်တင်ဆိုင်မှန်းကိုမသိတာကွယ်သူထုံအောင်မဲ့ရက်ကလည်းနီးလာပြီလေကွာဟာဒါဆိုရင်ဘယ်နဲ့လုံးမလုံးဆရာကြီးရဲ့ကျုပ်ကဆိုရင်ကြီးပြောလိုက်တော့ဘူးလူပြေကခေါင်းလေးညိမ့်ပြပြီးပြောတယ်ဗျအဲ့ဒါကြောင့်မောင်တာတီကိုခေါ်ရတာပေါ့ကွယ်ဒီကိစ္စကိုကူညီနိုင်တာမောင်တာတီနဲ့အလွန်ခင်မင်းနဲ့မဖဲဝါပဲရှိတာကွာတင်းကြီးမှန်သမျှသူနဲ့ပဲဆိုင်တာလေကွယ်အော်မဖဲဝါကိုမေးရမှာကိုမေးရုံနဲ့မကဘူးကွယ်ကြောက်ဘလူးဘိုးတော်တင်းကြီးနဲ့မှဒီတိုင်းထားကြမှာမဟုတ်ဘူးမောင်တာတီအဆောင်ချက်တွေချထားမှာအဲ့ဒီတင်းကြီးကိုရှင်းထုတ်ဖို့ကမဖဲဝါကိုအကူကြီးတောင်းရလိမ့်မယ်။ကျန်တဲ့ကိစ္စကတော့ကျုပ်ဆက်လုံမှာပါမောင်တာတေ။ဒါဆိုရင်မဖဲဝါကိုဘယ်တော့မေးရမလို့ဆရာကြီး။အချိန်သိမ့်ရှိတော့ဘူးကွ။ဒီညပဲမေးမှဖြစ်မယ်မောင်တာတေ။ဘိုးလူပေးရဲ့စကားကိုကြားတော့ကျုပ်ကကိုကြီးဆန်အေးကိုလှမ်းကြည့်လိုက်တယ်။ပြောတာတေငါဘာလုပ်ပေးရမလို့။ထဏောင်းကုန်းမှာဖျားပွဲရှိတော့ထဏောင်းကုန်းတင်းကြီးမှာလှုပ်လုံဖြစ်ဘူးဗျ။ဒီဗန်ပွေးကုန်းတင်းကြီးမှာမဖဲဝါကိုကျူးမွေးရမှာပဲ။အေးဟုတ်တာပေါ့တတေးကလှုပ်လေကွာညကြတော့ငါလိုက်မှာပေါ့ပြောမဖဲဝါကိုကျူဘာကြီးချက်ရမှာတော့ကိုကြီးဆန်အေးရောအားတက်တယ်ရောပြောတာဗျတတေးလိုတာပြောလိုတာအားလုံးဘိုးလှုပ်ပေးမယ်လို့ဘိုးဆန်မောင်ကြီးကလည်းပြောတယ်ဗျဒါနဲ့ကျုပ်ကကိုဆန်အေးကိုမျက်ရိပ်ပြခေါ်ပြီးအိမ်အောက်ထပ်ကိုဆင်းလာခဲ့ဘိုးဆန်မောင်တို့အိမ်ကြီးရဲ့အောက်ထပ်ကတရားခုံပေါ်ရောက်တော့ကိုကြီးဆန်အေးနဲ့ကျုံနဲ့ငကားစေးပေါ်လိုက်တယောက်တစ်လိုက်ဖွာပြီးတိုင်ပင်ချရတာပေါ့ဗျကဲမဖဲဝါကိုပင်မှုဘာလေလူတော်ပြောတတ်တယ်။ကျုပ်ကနဂါးစေးဘော့လက်ကလေးကိုတဖွာဖွာကြီးပြောလိုက်တယ်ဗျ။ကိုကြီးဆန်အေးလိုတာကတော့ထမင်းတစ်ခွက်ချက်ရဲ့ကြက်သားတစ်ပိတ်သာချက်ရဲ့ပဲဗျ။အဲ့ဒါကိုငပြောဖတ်ခင်းပြီးထမင်းတော့ပြင်ပေးရမှာ။ဒါမှကျုပ်ကအစင်းနဲ့ထမ်းသွားပြီးယူသွားအောင်ပဲလေဗျာ။ကျုပ်ပြောတာကိုစိတ်ဝင်တစားနားထောင်နေတဲ့ကိုကြီးဆန်အေးကခေါင်းလေးတညိမ့်ညိမ့်လှုပ်ပြပြီးပြောတယ်ဗျ။အဲ့အတွက်တော့ဘာမှမပူနဲ့တတ်တယ်။ကြက်တစ်ပိတ်သာမဟုတ်တပိတ်တာ50ကိုချက်ပေးမယ်။ဟာဒါဆိုရင်ပိုကောင်းတာပေါ့ဗျာ။မဖဲဝါလာရင်သူ့တယောက်ထဲလာတာမဟုတ်ဘူးဗျ။နှက်ကြော်ကြီးကိုခေါ်လာတာ။ဟေး?နှက်ကြော်ဆိုတာမဖဲဝါရဲ့တပည့်တရေကြီးလားကွာတတရ။မဟုတ်ဘူးကိုကြီးဆန်ရဲ့တရေမဟုတ်ဘူး။မဖဲဝါရဲ့ခွေးကြီးဗျ။နဲတဲ့ကောင်ကြီးမဟုတ်ဘူးဗျာ။နှစ်ပေါက်တစ်ကောင်လောက်ကိုရှိတာဗျ။ဟေးဟုတ်လားတတေ။ဒါတွေကိုမင်းမြင်ရတယ်ပေါ့။ဟုတ်လား။မင်းကတော့ထူးပါကွာ။ဒီတိုင်းမြင်ရတာတော့ဘယ်ဟုတ်မှာတော့မျက်ကွင်းစေးနဲ့မှမြင်ရတာဗျဟာဟုတ်လားမျက်ကွင်းစေးရထားတာလားနို့အဲ့ဒီမျက်ကွင်းစေးကိုမင်းကလှုပ်တက်လို့လားကျုပ်တော့ဘယ်လှုပ်တက်မအောင်ကိုကြီးဆန်ကြီးကကျုပ်စီကဆိုင်းတော်ဖတ်ပေးသွားတာဗျမျက်ကွင်းစေးကွင်းပြီးရင်ပြန်ဖြတ်ဖို့ဝါကွင်းနဲ့စနုံးဖြူပင်ရဲ့ဥလဲပေးခဲ့သေးရဲ့ဟာအဲ့ဒီမျက်ကွင်းစေးကုန်ဝိုင်းမင်းဘယ်မြင်ရတော့မလို့မကုန်ဘူးဗျကိုကြီးဆန်ကြီးကမြကွင်းစေးတောင်းကမာကြောက်နေရဗျပြီးတော့အများကြီးတွေးရတာမဟုတ်ဘူးနည်းနည်းလေးတွေးရစနုံးဖြူဦးကလည်းဒီလိုပဲဗျနည်းနည်းလေးတွေးရကျုပ်သုံးနေရကြာပေါ့နည်းနည်းလေးပဲပွန်းနေတာဗျဩဒီလိုလားအဲ့ဒီမြကွင်းစေးလိမ့်ပြီးနာနာဘာဝရဲ့အားလုံးမြင်ရတာပဲလားကွာဟာမြင်ပါပြီလားကိုကြီးဆန်ကြီးကအကုန်လုံးကိုမြင်ရတော့တာဗျဟာဒါတည်းကဒီလိုမြင်တော့မင်းမကြောက်ဘူးလားကွာမကြောက်ဖက်နေပါမလားကိုကြီးဆန်ကြီးကြောက်တာပေါ့ဗျတချို့ကတဆီသေးဗျ
တဆေစွာတေဟာနီးမှာတခုခုမဆွဲလမ်းပြီးမကျွတ်မလွတ်ဖြစ်နေတာဗျ။သူတို့ကအောက်ကူတို့တိတ်မြင်မှာတော့တိတ်ပြီးပုံပြက်ပန်းပြက်ကြီးတော့မဟုတ်သေးဘူးဗျ။တရဲဆိုတဲ့ဟာကြီးတွေကအောက်ကူတို့ကြီးနဲ့အပယ်ကျလာတာဆိုတော့ပုံပြက်ပန်းပြက်ကြီးတွေပေါ့ဗျာ။ကံတိတ်နေတဲ့အချိန်မှာလူတွေကတရဲတဲ့ဘက်ကိုမြင်တတ်ကြတယ်တဲ့ဗျ။အဲ့ဒီခါမှာတအားကြောက်ကြတာဗျ။သူတို့တရဲကြောင်အသွင်တိုင်းဖန်ဆင်းပြီး၆လက်နေလို့ထင်ကြတာ။တကယ်ကသူတို့ကရုပ်တင်နေရအကုသူတွေကြောင့်ကြောက်เสียလန့်เสียကြီးဖြစ်နေတာပါဗျာလူတွေကြောင့်ရုပ်ရည်တွေဖန်ဆင်းပြီးခြောက်တာမဟုတ်ပါဘူးဗျာဒါဆိုရင်မျက်ကွင်းဆေးကွင်းပြီးတိုင်းမင်းရှောက်ကြည့်တာပဲလားတတ်တယ်ဟာဘယ်ကြည့်မှာတော့ဗျာကျုပ်လည်းဘယ်ကြည့်ရဲမှာတော့ကိုလုံးမဲ့ကိစ္စပဲလောက်တာပေါ့ဗျာပြီးရင်ချက်ချင်းဖြတ်ပစ်လိုက်တာဩဒီလိုလားခဲတတ်တယ်မင်းပြောင်းရင်ပြန်တော့လေကွာညကျရင်ဘယ်ချိန်လာမှာတော့မိုးချုပ်စားအောင်ဆိုရင်ကျုပ်ရောက်လာမှာပါကိုကြီးဆန်ရဲ့အေးဟုတ်ပြီစစ်ချငါအားလုံးစီစဉ်ထားလိုက်မယ်ပြီးတော့ညကျရင်ငါကိုယ်တိုင်ထမင်းတော်ထမ်းပြီးတော့လိုက်ခဲ့မယ်ဒီညတော့ဒုနှစ်ယောက်ဖျားပွဲရောက်တော့မှာမဟုတ်ဘူးကွာဘယ်တက်နိုင်မလို့ဗျာကိစ္စပေါ်လာမှာပဲကျုပ်ကအိမ်မော်တက်ပြီးဘိုးဆံမောင်နဲ့ဆရာကြီးဘိုးလူပင်ကိုနှုတ်ဆက်ခဲ့ညကိုမိုးချုပ်စားရောက်အောင်လာခဲ့မဲ့အကြောင်းလည်းပြောခဲ့သေးတယ်ကျုပ်အိမ်မော်ကနေပြန်ဆင်းတော့ကိုကြီးဆန်ရဲ့ကိုမတွေ့တော့ဘူးဗျာကျွယ်ဘူးရွာထဲသွားပြီးထင်းနေကျိုးလဲထနှောင်းကုန်းကိုပြန်ချလာခဲ့ညရောက်တော့ဗံမွေးကုန်းကို9နာရီလောက်တော့ရောက်လာရဲ့ဗျကိုဆန်ကြီးကတကယ်ကိုစိတ်ချရတယ်လူဗျထမင်းတော်အသင့်ပြင်ထားတာပြုတ်ကျုပ်ကအိမ်မော်တက်ပြီးဘိုးဆံမောင်တို့ဆရာကြီးတို့နဲ့စကားနည်းနည်းပွားပြောတယ်ည9နာရီထိုးတော့တရွာလုံးကလည်းတိတ်သွားပြီဗျထနှောင်းကုန်းဖျားပွဲကိုအားလုံးရောက်သွားကြပြီပေါ့ဗျကျုပ်နဲ့ကိုဆန်ကြီးဗံမွေးကုန်းတင်းညာကိုထွက်လာခဲ့ကိုဆန်ကြီးကထမင်းတော်ထမ်းလို့ဗျကျုပ်ကမျက်ကွင်းစိတ်ကွင်းလာတာဆိုတော့အချင်းတွေကိုအဲခံရှေ့ရသွားတာပေါ့ဗျာတလန်းလုံးလူဆိုလို့တယောက်မှမတွေ့ရဘူးဗျထနှောင်းကုန်းဘက်ကလွင့်လာတဲ့ဆိုင်းတန်ဒိုးတန်တွေဘိန်းမောင်းတိုက်တဲ့အတန်တွေကိုတော့ဗံမွေးကုန်းကအတိုင်းသားကြားနေရတာဗျဗံမွေးကုန်းတင်းကြိုင်နောက်ရောက်တော့ဘိန်းစားဘာစင်ကြီးကိုကျုပ်ပို့ပြီးတတိရတာပေါ့ဗျာသူနဲ့ကျုပ်နဲ့ဖောက်ခဲ့တဲ့ရွှေသွားဟုတ်စင်လို့ခေါ်တယ်တယောက်ဟုတ်စင်ရဲ့ဂူကြီးရှိရဲ့ဘက်ကိုကျုပ်လှမ်းကြည့်လိုက်မိတယ်ကိုကိုတိုင်းကြီးဗျအဲ့ဒီဘက်မှာကိုကိုပင်နိုင်ရှိတယ်လေဗျကျုပ်ကရှိဆမ်တော့ပဲကိုကူဝေနိုင်ကိုလှမ်းကြည့်လိုက်တော့ထမင်းတော်ထမ်းပြီးလိုက်လာတဲ့ကိုဆန်အီးကလန့်သွားတာပေါ့ဗျာတတ်တယ်မင်းဗာမြင်လို့ကြည့်နေရတော့ဟာမဟုတ်ပါဘူးဗျကိုကူပင်နေပေါ်လာအောင်ကြနေရကြည့်ကောင်းလို့ကြည့်နေရပါကိုကြီးဆန်ရဲ့ဟူတော့ပါသေးရဲ့ကွာငါမင်းဗာကောင်နေများမြင်နေလို့လေလို့လန့်သွားတာပေါ့ကျုပ်ကဘာမှပြန်မပြောတော့ပဲရှေ့ဆက်ခြောက်လာလိုက်တယ်ဖျားတကကြောင်းတကရဟန်းတကဥထုံဝါဆိုတဲ့အုတ်ကူကြီးရှေ့ကိုရောက်တော့ကျုပ်ကတုံငနဲ့ရက်လိုက်တယ်ကျုပ်ရက်တော့ကိုကြီးဆန်ကြီးလည်းရက်လိုက်တာပေါ့ဗျာကျုပ်ကအုတ်ကူအနေထားကိုကြည့်ပြီးကဲကိုကြီးဆန်ကြီးကျုပ်ကိုထမင်းတော်ပြီးတော့ပြီးရင်ကိုကြီးဆန်ကြီးကဟို့မကြီးမြင့်အောင်မှသွားနေလိုက်ကျုပ်မဖဲဝါကိုပင့်တော့မယ်ကျုပ်ကပြောပြောဆူဆူနဲ့ကိုကြီးဆန်ကြီးရဲ့ပခုံးကထမင်းတော်ကိုယူလိုက်တယ်ဖျားတကကြီးဥထုံဝါရဲ့အုတ်ကူကြီးရောထမင်းပွဲပြင်ဖို့ကောင်းတယ်ဗျကျုပ်ကအသင့်ယူလာတဲ့ရေခေါက်ကိုချဖျောင်းနိုင်အောင်ထွန်းကိုယ်ပေါ်မှာထမင်းဝါကိုဖြန့်ခင်ပြီးပြင်လိုက်တယ်။ပြီးတော့အားလုံးပြင်ပြီးရနဲ့ကျုပ်မဖဲဝါကိုပင့်လိုက်တယ်။နှခါသုံးကပင့်လိုက်တော့မှမဖဲဝါရဲ့ခွေးနဲ့ကြော်ရဲ့အတန်းကိုကြားလိုက်ရတယ်။ခွေးဥတိုင်ကြီးကတဖြည်းဖြည်းနဲ့ဗံမွေးကုန်းတင်းကြိုင်နဲ့နီးလာတယ်ဗျ။ဟောလာပြီပြောလာပြီ။မဖဲဝါတင်းကြိုင်နဲ့ဝင်လာပြီဗျ။အရက်ကတော့ဆယ်ပေလောက်ရှိရဲ့မဖဲဝါကြီးဗျ။ဂူရီဘုံကနေရိတ်ကနေရိတ်ကနေရွေ့လာတာဗျ။သပင်ဖားလာကြီးချလို့မဖဲဝါထမင်းရင်ကြားကြီးနဲ့ဗျကျုပ်ထမင်းပွဲပြင်နေတော့အုတ်ကူတန်းတန်းမတ်မတ်ကြီးရောက်လာပြီထမင်းပွဲနားမှာဝင်ပြီးထိုင်လိုက်တယ်ဒူးကောင်းကြီးနေထောင်ပြီးထိုင်နေသားနဲ့မဖဲဝါစပြီးစားတော့တာဗျို့သူစားလိုက်ဂူဘေးမှာရက်နေတဲ့နှက်ကြော်ကြီးကိုစက်သားတော့နေပြစ်ကျွေးလိုက်နေပေါ့ဗျာခဏကြာတော့ကျုပ်ကိုလှမ်းကြည့်ကျုပ်ကလည်းအချင်းနေကိုကြည့်တယ်ဆိုတော့ချက်ချင်းပြောလိုက်တာပေါ့ဗျာမဖဲဝါကျုပ်ဆရာကြီးဘိုးလူပဲကျုပ်စီကိုရောက်လာတယ်ဗျလာတဲ့ကိစ္စကတော့အထက်ပုတ်ကိုကြီးတဲ့ညွန့်ကြားချက်ကြောင့်ပဲကြောက်ဘလူဘိုးရောင်ဆိုတဲ့ကဝေးကြီးတယောက်ဟာတင်းကြိုင်းထဲမှာထုံဝင်နေတယ်တဲ့ဗျအဲ့ဒါထုံကူးပြီးထွက်လာတဲ့အခါလူတွေကဒုက္ခအကြီးကျယ်ပေးတော့မှာတဲ့ဗျဒါကြောင့်ကျုပ်စကားတော်မဆုံးသူမဖဲဝါကျုပ်ကိုပြန်ပြောတယ်ငါသိရတတေနင့်ဆရာကြီးကကြောက်ဘလူထုံကူးနေတဲ့တင်းကြိုင်းကိုရှာနေတာမလားဟုတ်တယ်မဖဲဝါကျော်ဘလူးထုံခူးနေတာတခြားတင်ကြိုင်းမဟုတ်ဘူးဟဲ့ဟောဒီဗံမွေးကုန်းတင်ကြိုင်းထဲမှာတတ်တည်းရဲ့မနှက်ဖြန်လာပြညသကောင်းကြောင်းကျော်ဘလူးကအချိန်ပြည့်ပြီ
ထုံအောင်လားမအောင်လားတော့မသိဘူးမအောင်ရင်တော့ထွက်လာနိုင်မှာမဟုတ်တော့ဘူးတာတီအောင်ရင်တော့ထွက်လာမှာပဲအေးထွက်လာရင်တော့ပညာအဆင့်နေမြင့်ပြီလူတွေကိုအရင်ဒုက္ခပေးတော့မှာသိကြတယ်နေနားထောင်တာတီဒီဂူတွေအစုံးကဟောဟိုထနောင်းမင်အောင်ပါတင်းကြိုင်းတစ်ခုရှိရဲ့အဲ့ဒီမှာကြောက်ဘလူးထုံကူးနေတဲ့တင်းကြိုင်းပဲမှတ်တိုင်မှာဥညိုလို့ရေးထားတယ်မနေ့ဖြန်ညကျရင်ငါလည်းဒီဂူကိုလာခဲ့ပါမယ်ဒီအကောင်ကသူ့တပည့်တွေကိုအမိန်ပြန်ခိုင်းပြီးငါ့ကိုအတိပေးတယ်ငါစီမှာခွင့်တောင်းတာမဟုတ်ဘူးငါ့ကိုဝင်မရှုံ့ဖို့အမိန်ပေးရဲ့သူထုံကူးနေတော့လာနောက်ရှင်အသေးသက်ပြရမယ်လို့အမိန်ပေးတယ်ဒါပေမဲ့ဘိုးလူပြေကသူထုံအောင်လို့ထွက်လာမှသူနဲ့ရင်ဆိုင်ပါဆိုတော့ငါတာဝန်မရှိတော့ဘူးလေပြီးတော့အမိတ်အာနာနဲ့ငါ့ကိုအနိုင်ယူထားတဲ့ဒီကောင်ငါပါလဲဆိုတာသိသွားစီရမယ်ဟဲ့ငါဖဲဝါထမင်းဟင်းတွေကိုအားရပါရစားတယ်ဗျနတ်ကြော်ကြီးကိုလည်းတော်တော်ကြွေးလိုက်တယ်ပြီးမှရေခွက်ထဲကရေကိုမော့တော့လိုက်လက်ဆေးပြီးတင်းကြိုင်းတွေကထွက်သွားတယ်ဗျနတ်ကြော်ကြီးရဲ့အတန်လည်းတဖြည်းဖြည်းဝေးသွားတယ်ဗျကျုံနဲ့ကိုဆန်အေးတို့ဗန်ပွေးကုန်းကိုပြန်ရောက်လို့ဆရာကြီးဘိုးလူပေကိုအကြောင်းဆုံးပြောတော့ဘိုးလူပေကအံ့ဩပြီးရီလိုက်တာဗျာမောင်တာထေရဲ့ကျုပ်ကတနည်းအောင်ခီးထွက်ပြီးကြောက်ဘလူဘိုးတော်လိုက်ရှာလိုက်မယ်လို့ထင်ထားတာကွက်လက်စတတော်ဒီကောင်ကဗန်ပွေးကုန်းတင်ကြိုင်းထဲမှာလာပြီးထုံကူးနေတာကိုဒါဆိုရင်တော့ကျုပ်ခီးကဆုံးနေပြီပဲဟုတ်ကဲမနေ့ဖြန်လာပြင်းနေ့ညမှာကျုပ်နဲ့ကြောက်ဘလူနဲ့တွေ့ကြရတော့မှာပေါ့ကွယ်ဆရာကြီးတို့ဘိုးဆံမောင်တို့စကားပြောပြီးရနဲ့ကိုကြီးဆန်ကြီးကကျုပ်ကိုလိုက်ဖို့တယ်ကျုပ်တို့အိမ်မပြန်သေးပဲပွဲစည်းတန်းဘက်ကိုထွက်ခဲ့ကြတယ်ပွဲစည်းတန်းကတော့နှစ်ယောက်သားစိန်ရှန်အုံးတို့ခေါ်ဆွဲဆိုင်ဝင်ပြီးအုံးတို့ခေါ်ဆွဲတပွဲစီစားလိုက်ကြတယ်တက်တေးမနေ့ဖြန်ညမင်းလိုက်ပါလားဟာဗျာကိုကြီးဆန်ကြီးကလည်းဒီလိုပွဲကြီးပွဲကောင်းမျိုးတာတေးဆွဲကောင်ဘယ်မှာလွတ်လွတ်ပါမလဲဗျာမဖဲဝါလဲလာမှာဗျပွဲကတော်တော်ကောင်းတော့မှာပြုတ်ပြီးတော့ကျုပ်ဆရာကြီးခိုင်းတော့ကျုပ်ကလည်းလှုပ်ပြီးအောင်ပါလေဗျာမိုးချုပ်တာနဲ့ကျုပ်ကကိုကြီးဆန်အီတို့ရောရောက်ပြီးသားပဲဗျ။တိတ်ကောင်းတာပေါ့ကွာ။ငါလည်းလိုက်ချင်တယ်ကွာ။မင်းဘိုးလူပေကိုပြောပေးတာတရား။ရပါတယ်ဗျ။ကျုပ်ပြောပေးပါမယ်။လိုက်ခဲ့တော့ဗဟုသုတရတာပေါ့ဗျာ။ည7နာရီထိုးတော့မှကျုပ်အိမ်မြန်ခဲ့။ကိုကြီးဆန်အီလည်းဗန်ပွေးကုန်းကိုပြန်သွားတယ်။လာပြီနေ့ဆိုရွှေတောင်ဖျားပွဲမှာစွန်းတော်ကြီးကပ်ပွဲရအကြီးကျယ်ပဲဗျ။ကျုပ်အဖနဲ့မိကစွန်းတော်ကြီးကတ်တဲ့အဖွဲမှာဥဆောင်ပြီးလောက်ရတာဗျစွန်းပွဲတွေဟင်းပွဲတွေတတိပွဲတွေမုံပွဲတွေမှာစုံလို့ပါဗျရွှေတောင်းစီကြီးရဲ့ဘေးဘက်အရက်ရှစ်မျက်နှာမှာပန်းတွေစီမီတွေစွန်းပွဲတွေအချိုပွဲတတိပွဲတွေမြင်ရသူလားကြည်နူးစရာမြင်ခွင့်ပေါ့ဗျညရောက်တော့ကျုပ်ကဆေးလွယ်အိတ်ကိုဆလဲသားအိမ်ပြီးဗန်ပွေးကုန်းထွက်လာခဲ့ဗန်ပွေးကုန်းကကိုကြီးဆန်အေးတို့အိမ်ကျုပ်ရောက်တော့ဘူးလူပြေကဖះဆင်ရှိမှာပတိစိတ်နေတယ်ဗျကျုပ်တို့လည်းအောက်ကိုဆင်းလာပြီးတန်းရမှထိုင်ပြီးစကားပြောရတာပေါ့ဗျာအိမ်ပေါ်မှာဘိုးလူပေလွတ်လွတ်လပ်လပ်အလုံးလုံးလို့ရတာပေါ့တော်တော်လေးကြာသွားတော့မွန်တာလေးရောက်ပြီလားကွအိမ်ပေါ်ကဘိုးလူပေရဲ့လှမ်းမိလိုက်တဲ့အတန်းဗျဆရာကြီးကျုပ်ရောက်ပါပြီဗျအေးဒါဆိုဒီလိုလာခဲ့အောင်ကွဟုတ်ကဲ့ဆရာကြီးကျုပ်အိမ်ပေါ်တက်လာဆရာကြီးဘိုးလူပေကအင်းနေချိန်မှချပြီအင်းနှိုးကာတာတွေရွတ်နေတာပြုတ်ဆရာကြီးဦးမဲအောင်တို့ဆရာကြီးဆိုင်းတော်ဖားတို့နဲ့လိုက်ခဲ့တော့ကလေဒါမျိုးကြီးလှုပ်တာကျုပ်မြင်ဘူးတာပေါ့ဗျာအင်းနေနှိုးပြီရနဲ့ဆရာကြီးဘိုးလူပြီကကျုပ်ဘက်ကိုလှည့်ပြီးပြောတယ်မောင်တာတေလာရှေ့ကိုတို့ဖះရှေ့ကို၅ပါးတီလာခံယူကွယ်ဘိုးလူပြီခိုင်းတဲ့အတိုင်းကျုပ်ကလိုက်လှုပ်တာပေါ့ဗျာကျုပ်ဖះရှင်ခုပြီရနဲ့ဘိုးလူပြီကအထက်ပုတ်ကူကြီးစီမှာကျုပ်ကိုအပ်တယ်ပြီးတော့အင်းသုံးချက်ကိုကျုပ်စီကိုအပ်တယ်အင်းနေရဲ့နာမည်တွေကိုအစင်အတိုင်းထပ်ထားဖို့မှားတယ်ပြီးတာနဲ့ကျုပ်ကိုဂုံတော်ပတိစိတ်ခိုင်းတယ်တဖြည်းဖြည်းနဲ့ညှက်နှက်လာညတကောင်နာနီးလာတော့ဗန်ပွေးကုန်းရွာထဲမှာကြက်တရတွန့်ရတယ်ဗျကဲမောင်တာတေအချိန်ကျပြီကွသွားကြစို့ဘိုးလူပေပြောတော့ကျုပ်ကဆေးလွယ်အိတ်ကိုဆက်လွယ်တိုင်းလွယ်ဘိုးလူပေပေးတဲ့အင်းတွေကိုလက်ထဲမှာကင်ထားပြီးထွက်လာခဲ့ရောင်တစောင်းထုံးထားတဲ့ဘိုးလူပေကပန်းရောင်ပေါ်ဝါလေးတည်းခေါင်းမှာပေါအောင်လို့ဗျကျုပ်တည်ရဲ့ဗျဘိုးလူပေပေါန်းထားပေါ်ဝါအင်းပေါ်ဝါဆိုတာကိုတင်းကြိုင်းနဲ့ရောက်တော့မယ်လာမွန်းတဲ့နေပြီဗျဟောမဖဲဝါရခွေးဥတန်ကြီးဗျမဖဲဝါလည်းလာနေပြီပြုတ်ဟောဟုတ်ပါဗျာတင်းညိုင်မြောက်ဖက်ကမဖဲဝါကြီးဝင်လာပြီပြုတ်မဖဲဝါပြောတဲ့ထနောင်းမင်အောင်ပါဥညိုတင်းညိုင်နာမှာဘိုးလူပေနဲ့ခဏရက်ပြီအရေးချေကြည့်နေတယ်ဗျတကောင်ကြော်လာပြီမဲ့ကြော်ဘလူးဘိုးတော်ဆိုတဲ့ကဝီရဲ့ထုံကူးနေတဲ့တင်းညိုင်ဘာမှလှုပ်ရှားမှုမရှိသေးဘူးဗျ
ဗန်ဘွေးကုန်းရွာတွေကကင်းတယ်ရညတနာရီတန်ချောင်းတော်ခောက်နေပြီဗျဘူးလူပြီးရောကျုပ်ရောခြေတော့တီညောင်းလာလို့အုတ်ကူတလုံးပေါ်မှာတက်ထိုင်နေကြတယ်ကျုပ်ရောဘူးလူပြီးရောကြောက်ဘလူးရဲ့တင်းညိုင်းနေအောင်စောင့်ကြည့်နေကြတယ်ဗျဟာကျုပ်နောက်လှည့်ကြည့်လိုက်တော့မဖဲဝါလဲဂူကြီးတလုံးပေါ်မှာမတက်ရက်ပြီးကဝေးထုံကူးနေတင်းညိုင်းအောင်စိုက်ကြည့်နေရဲ့ဗျဟောညနှစ်ချက်တီးပြီဗျဟာလှုပ်ပြီဗျလှုပ်လာပြီလှုပ်လာပြီမြေပုံကအပေါ်ကိုကြွတက်လာတယ်ဗျဘူးလူပြီးကထိုင်နေတဲ့ဂူကစင်းသွားပြီမြေပုံနဲ့မလမ်းမကမ်းမှအစင်သင်းစောင့်နေတယ်ဟာအတန်ကြီးမြေသွားပြီဗျမြေပုံနဲ့တဲရီရလဲအပေါ်ကိုမြောက်တက်သွားပြီအခေါင်းကြီးကမြောက်တက်သွားတာဗျဟောထွက်လာပြီဗျအခေါင်းထဲကကဝေးကြီးခုံကြီးထွက်လာတယ်မြေပုံရှည်ရင်မှာဘုတ်ကနဲ့မတ်တရက်လျက်သားကျလာတာဗျပစိုးကွက်တုံးကြီးနဲ့ဗျဝစ်ထားတဲ့အင်ကြီးကဂတိပါအင်ကြီးရွှေကြည်ထိုးနေဗျ။သပင်ကတော့ရောင်တော့မဟုတ်ဘူးဗျ။နည်းနည်းတော့ရှိတယ်။မျက်နာခက်ပြဲပြဲဗျ။နှာခမ်းမွေးကာကာကြီးလည်းပါတယ်။လရောင်နေဆိုတော့မျက်နာပေါ်ကကြောက်ပေါက်မာတွေတော့မတွေ့ရဘူးပေါ့ကွာ။ရှန်သူကအသင့်လာကြိုနေတာကိုလူပေးလူပေးမင်းဟာလေကို့ဘဝကိုမေ့နေတဲ့ကောင်ပဲ။မင်းဖေကငါတို့လိုကဝေတကောင်ပဲကွာကဝေတော်မှဒိတ်ဒိတ်ကျဲကဝေကဝေပြန်းကွာမင်းကိုအထလန်းဆရာဆိုတဲ့ကောင်နဲ့အတင်းအကျပ်အထလန်းပညာကြီးသင်ပေးပြီဖအေနဲ့ဘဝတူကဝေတွေကိုလိုက်တက်ခိုင်းတာဒါသူ့တော်ကောင်းနေတယ်လားလူပေးမင်းစဉ်းစားပါကွာငါတို့ဘက်ကိုပြန်လာခဲ့ပါအင်မတန်ပျော်ဖို့ကောင်းတာကွာလူပေးကဘိုးတော်မင်းကမင်းတက်ထားတဲ့ပညာတွေကိုမင်းတော်တော်ထင်ကြီးနေတာတွေကိုအဲ့ဓာတွေကအဝီစီကိုကြမဲ့ပညာတွေဆိုတာမင်းမသိဘူးလားအဝီစီဆိုတာမရှိပါဘူးလူပေရလူတွေကိုခြောက်လန့်တဲ့စကားတွေပါကွာမင်းဖြက်စီလို့တားပြုတ်သမီးပြိုတွေမင်းတတ်ခဲ့တဲ့လူတွေလည်းမနှဲတော့ဘူးပိုးတော့မင်းအတိတရားရပြီဒီပညာတွေကိုစွန့်မယ်ဆိုရင်အသက်ဆက်ရှင်ပြီးကုသိုလ်တွေမင်းပြုနိုင်မယ်ဒီလိုမှမဟုတ်ရင်တော့မင်းအခုပဲညီကုန်းချော့ရလိမ့်မယ်ပိုးတော့ဒီတော့မင်းဘယ်လန်းအောင်ရွေးမှာတော့လူပေးမင်းကငါ့ကိုလာပြီးချင်းချောင်းနေတာ哦မင်းလိုကောင်ကငါ့ကိုတတ်နိုင်မယ်လို့ထင်လို့လားလူပေးငါအခုထုံအောင်သွားပြီမင်းငါ့ကိုတတ်နိုင်မှာမဟုတ်ဘူးအေးတတ်နိုင်မယ်ဆိုရင်လဲစမ်းကြည့်လိုက်လေကွာကဝေကြီးကြောက်ဘလူးဘိုးတော်ကပျော်ပျော်ဆူဆူနဲ့သူ့လက်နှစ်ဖက်ကိုလေထဲမှာဝှေ့ပြီးရမ်းလိုက်ရောပြုတ်ဟာကျုပ်တော့တော်တော်အံ့ဩသွားတာဗျ။ကဝေကြီးရဲ့လက်နှစ်ဖက်ထဲမှာအဆန့်လိုက်ကြီးမွေဟောက်တကောင်ပါလာတယ်ဗျ။နဲတဲ့မွေဟောက်ကြီးမဟုတ်ပါဘူးဗျာ။ကဝေကြီးကတော့တဟားဟားနဲ့အော်ကြီးလိုက်ပြီးမွေဟောက်ကြီးနဲ့ဘိုးလူပေကိုပစ်ပေါင်းမလို့လှုပ်လိုက်တယ်။ဘိုးလူပေကလက်တက်ချက်ဝေ့လိုက်တယ်ဗျ။ဟာ။ဒီတခါတော့ပိုးပြီးအံ့ဩစရာကောင်းတာဗျ။ကဝေကြီးဘိုးထောင်ရဲ့လက်ထက်ကဗပြင်းထောင်နေတဲ့မွေဟောက်ကြီးကຫນွေໂຈອີຕະຈອງຜິດວ່າລະຢູ່ກະເວບູດອງອັນຮ້ອບີຕຸລະແທ້ຫນွေໂຈມີຈີບໍປິດຊາໄລຫໍລູເບລູເບເມນແລະຕໍ່ຕໍ່ໂຫຫນີມາໂອແກງ່າແຍງຽແມີຊັດໂຄຄັນຫນາຍຄັນຈີບໍກວ່າປ ્યો ປ ્યો ສູສູນະຕຸລະວາຫນ້າພັກໂປບີຊີໂຊສັ່ນທົ່ວໄລແດຫໍລະວາແດຍມີດອກກະລີຖွက်ລະແດຍະກະເວຍະຕຸລະວາໂຊຊີໂຕໄລແດມີດອກກະລີຍະບູລູເບຍະປັກໂຍ່ຫຼາບີຕະພິພິຈີລະແດဟာတော်တော်ပူတာဗျမိတော့ကလေးဟတ်တဲ့အပူချင်းကတော်တော်ပြင်းတာဗျမောင်တာတီတီတာရေစင်အင်းပေးကျုပ်ကဘိုးလူပေတောင်းတဲ့အင်းကိုလှမ်းပေးလိုက်တယ်ဟာမိတော့ကလေးကတဖြည်းဖြည်းကြီးလာတာသကောတစ်ချက်စာလောက်ရှိသွားပြီဗျဘေးနာသစ်ပင်ကလေးတော်ငရဲမိဆက်ရဲ့အပူချင်းကြောင့်အရွက်တွေချက်ချင်းကို၆ခုနာဗျကျုပ်လည်းပူလိုက်တာတော့မနှဲကိုတောင့်ခံထားရတယ်ကဲဘိုးတော်မင်းရဲ့ငရဲမိဆက်ကိုငါရေလောင်းပြီးငိမ့်လိုက်တော့မယ်ဟဲ့ကဲကွာဘိုးလူပေကပျော်ပျော်ဆူဆူနဲ့ခြေတလန်းတိုးပြီးလေထဲကတရွိရွိလာတဲ့မီးတောက်စီကိုအင်းနဲ့ပစ်ပေါက်လိုက်ရောဗျ။အိုးအတန်ကြီးမှာအကျယ်ကြီးပဲဗျာ။ဝုန်းဆိုတဲ့အတန်ကြီးထွက်သွားပြီ။မီးတောက်ကြီးလည်းငိမ့်သွားရောဗျ။ကဝေဘိုးတော်ကြီးလည်းနောက်ကိုခြေနှစ်လန်းလောက်ကိုလွင့်ထွက်သွားတယ်ဗျ။မင်းတော်တော်လာတဲ့ကောင်ပါလားလူပေ။ကဲဒီတခါမင်းခံနိုင်ဦးမလားကြည့်ကြတာပေါ့ကွာ။ကျော်ဘလူးဘိုးတော်ကတကူလုံးကစက်တွေကိုထုတ်တာပြုတ်ပါဇက်နာမျက်လုံးလက်ဝါးကနေစက်တွေကို
တဖြက်ဖြက်ထွက်လာတာပြုတ်စက်တီအားလုံးပေါင်းပြီးဘိုးလူဝေစီကိုထွက်လာတာပြုတ်မောင်တာတဲ့ပထမစအင်းပေးကွကျုပ်ကဘိုးလူဝေတောင်းတဲ့အင်းကိုပေးလိုက်တယ်ဘိုးလူဝေကကျုပ်လက်ထဲကအင်းကိုယူပြီးအချိန်မဆိုင်မဲ့တခါတည်းပစ်သွင်းလိုက်တာပြုတ်ဝုန်းဆိုတဲ့အတန်းကြီးမိသွားပြီကဝေးနောက်ကိုလွင့်သွားပြီဖင်နိုင်ရဲ့လဲသွားရောပြုတ်သူ့တကူလုံးကထုတ်ထားတဲ့စက်တီလည်းပျောက်သွားရောပြုတ်ဟာထလာပြီပြုတ်ကဝေးကြီးကချက်ချင်းကိုထလာတာကဝေးကြီးကတောက်တစ်ချက်ကိုခောက်လိုက်တယ်ပြုတ်ဘိုးတော်ဒါနောက်ဆုံးပဲမင်းပညာတွေကိုစွန့်လိုက်ပါမစွန့်ဘူးကွာငါပညာတွေကိုငါသိတဲ့အထိမစွန့်ဘူးငါပဲပညာစွန့်ရမလားမင်းမဲအသက်စွန့်ရမလားဆိုတာသိရမှာပေါ့ကွာဒါဟာငါအခုထုံကူးမှာတက်လာတဲ့လက်ယုံတောင်ဓာတ်ဆက်ကြဆက်ကွာငါဓာတ်တွေကိုမင်းမြင်ရမှာမဟုတ်ဘူးအတန်ပဲကြားရမှာမင်းတကောလုံးဒီဓာတ်တွေမှုန့်ပြပြီမင်းလည်းပင်အောင်လည်းဖြတ်ပြမှာလူပြီကဲမင်းမှရှိတဲ့ပညာအကုန်ထုတ်ထားပြီတော့မွန်တာလေးကဝေတက်ဖြတ်အင်းပြီတော့ကျုပ်စီမှာနောက်ဆုံးလက်ကျန်အင်းကိုလှမ်းပြပေးလိုက်တယ်ဟာကဝေရဲ့သူ့လောက်ဖွားနှစ်ဖက်တည်းဘောလုံးတစ်လုံးပုတ်တယ်လို့လှုပ်လိုက်တာပြုတ်ဓာသန်နေတချွန်ချွန်နဲ့ထွက်လာတယ်ဘာမှတော့မမြင်ရဘူးဗျကဝေရဲ့လက်ကိုခက်မြန်မြန်လေးလှုပ်ပေးလေဓာသန်နေတချွန်ချွန်နဲ့မိလာလေးပဲဗျကဝေရဲ့သူ့ရဲ့လက်ယုံတထောင်ဓာတ်ဆက်ကြဆက်နဲ့ဘိုးလူဘေကိုပစ်ဖို့လုပ်နေပုံမယ်ဘိုးလူဘေပစက်ကတခုခုရွတ်လိုက်ပြီကဝေတက်ဖြတ်အင်းနဲ့ကြောက်ဘလူဘိုးတော်ကိုလှမ်းပြလိုက်ပြီအင်းကလက်ကနဲ့လက်ကနဲ့အယောင်နေထွက်သွားပြီကဝေစီကိုပြန်ဝင်သွားတာဗျဝုန်းဆိုတဲ့အတိုင်းထွက်လာပြီတရှင်ရှင်မြည်တဲ့ဓာတ်သန်နေပျောက်သွားတယ်ကဝေဘိုးတော်ရင်ဒူးထောက်လေးရဲ့ကျသွားရောပြုတ်ခေါင်းကြီးအောက်ဆိုင်ပြီးပြန်ဟိုးမထနိုင်တော့ဒီတုန်းကပဲလုံးဝမထင်ထားတဲ့အဖြစ်ဖြစ်တော့တာပါဗျာခလန်းလန်းကဂူပေါ်မှာရက်နေတဲ့မဖဲဝါရိတ်ကနေဖြစ်သွားပြီကဝေဘိုးတော်ကြီးရဲ့နှောက်ကြောပါမှာမမကြီးရက်လို့ဗျာငါတင်ញိုင်းထဲမှာလာပြီငါ့ကိုအမိန်အာဏာနဲ့ခိုင်းတဲ့အကောင်မဖဲဝါဘာလဲဆိုတာနေမသေးခင်တိသွားစီရမယ်ဟဲ့ကဲဟာမဖဲဝါရဲ့လက်ဝါးကြီးဟာလေပေါ်မြောက်တက်သွားပြီကြောက်ဘလူးဘိုးတော်ဆိုတဲ့ကဝေကြီးရဲ့ကြောကုန်းသုံးချက်တိတိစက်တိုက်ရိုက်ချလိုက်တာဗျဟာအံမီပြောသွေးတွေအံမီကဝေကြီးသွေးတွေထိုးအံမီရှေ့ကိုဟတ်ထိုးကြီးထိုးကြသွားတော့တာပြုတ်ဟောမဖဲဝါလည်းဖြက်ကနေပျောက်သွားပြီပြုတ်မောင်တာတေနောက်ကိုဝိုးဝေးစုံနေဘိုးလူတွေကကြုတ်ကိုလှမ်းပြီးပြောပြီသူလည်းခဝိုးဝေးကိုဆက်သွားတယ်ဟာမိတော့ကြီးထတော့ပြီပြုတ်ဒါအဝီစီကလာတဲ့ငရဲမိတော့ဗျအခုသူကြီးမားလုံးနဲ့ကဝေကြီးတင်ရင်ခုလိုပဲငရဲမိတော့တွေထတော့တာကြီးပဲဗျဟောခဏပဲဗျကြောက်ဘလူးဘိုးတော်ရဲ့အလောင်းကြီးပျောက်သွားရောပြုတ်ဟိုငရဲမိတော့ကြီးကလည်းပျောက်သွားပြီဗျဟာပြာတော်မကြံခဲ့ပါဘူးဗျအကုန်လုံးပျောက်သွားတာဗျကဝေဘိုးတော်တော့ဒီလောကမှာပြာတမုံတော်မကြံဇက်သိမ့်သွားပြီပေါ့ဗျမဖဲဝါရဲ့ခွေးနဲ့ကြော်ရဲ့ဦးတန်းတဖြည်းဖြည်းဝေးသွားပြီပြုတ်ဘိုးလူပင်နဲ့ကြုံနေလဲဗန်ပွေးကုန်းကိုပြန်ခဲ့ကြတယ်ဩပြောရအောင်မေဗျကိုစံအေးကြီးကရွှေတောင်ဖျားပွဲမှာအထူးတာဝန်အပေးခံလို့ကြုတ်ထုတ်နဲ့မလိုက်နိုင်တော့ဘူးပေါ့ဗျာဇလန်းလေးရောဒီမှာပဲပြီးဆုံးသွားပါပြီနောက်နေ့မှလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အခြားဇလန်းလေးကိုလည်းဆက်လက်နားထောင်ပြီးပါလို့အားလုံးတောင်းဆိုပါရစေခင်ဗျာ